ရှင်ရှင်တကန်းချင်းနဲ့တော်နေကြ။ဟောတဲ့နောက်ကိုစားကောက်ချောတော်ကြောင့်စစ်စီတော့ပဲလို့တော့နေ။ကျုံရှင်ဘဝနဲ့တကန်းပေါ်လို့ရှိဟဲ။ကျလို့မစစ်စီတော့ပဲလို့တော့တဲ့။အဲစကောက်ကိုယူဖို့တဲ့နောက်ကိုဘုလို့ပဲဝင်တဲ့ညောင်းနေကြတဲ့မော်ရ။ခိုးလိုက်တာဒီကုန်းရှောင်းနေ။
tổ chức tổ